နာနေရန်ဝုတ်ပြုတ်ခြင်းယနေ့ကျွန်ုပ်တို့ရဲ့တက်တာဖေဖော်ဝါရီလ17ရက်ကျွန်ုပ်ဤစာရိတပြောင်းလဲရန်ငါတို့ရှိသည်မြသည်မျက်နှာပုံးကိုဖွင့်လျက်မှန်ကိုကြည့်တကယ်သူသခင်ဖျား၏ဘုံဝတ်တရီတော်ကိုကြည့်မြင်၍ဝိညာဉ်တော်တရား၏အရှင်သည်ရောင်ချီတော်ကိုလွတ်တော်မူသည့်အတိုင်းငါတို့သည်ဘုံဝတ်တရီတူပွား၍ဘုံတရံတော်နှင့်အငြိပြောင်းလဲခြင်းရှိရကြ၏နှစ်ကိုအခန်းကြီး3အငယ်18နှလုံးသားကိုဖြူစင်စေသောအရာသည်ဝိညာဉ်တော်အားဖြင့်ဖြစ်သည်ဝိညာဉ်တော်အားဖြင့်ယုံကြည်သူများသည်ဖျားရှင်နှင့်အတူလှူဆောင်သူများဖြစ်လာသည်သခင်ခရစ်တော်သည်ဝိညာဉ်တော်တကူးခွန်အားကိုပေးသနာလျက်မြို့ရို့အလိတ်စိုးသွမ်းမှုမှရင်းရိုက်မသွားအောင်သူ၏စာရိတ္တတော်ကိုသူ၏အသင်းတော်အပေါ်၌တည်နေစေရန်လှူဆောင်နေသည်ဖျားရှင်၏ဝိညာဉ်တော်နှလုံးသားထဲ၌နေရာယူသောအခါအသက်တာသည်ပြောင်းလဲသွားမည်ဖြစ်သည်အပြစ်နှင့်ပြုဝါသောအတွေ့များကိုအဝေးသို့ဖယ်ရှားလျက်မကောင်းသောလူဆောင်မှုများကိုဆွလွတ်လျက်ချစ်ချင်းနှိမ်ချခြင်းငြိမ်သက်ခြင်းသည်ခက်ရန်ဒေါသဖြစ်ခြင်းမနာလိုခြင်းစိတ်ဆိုးခြင်းများ၏နေရာကိုယူလာမှာဖြစ်သည်ဝမ်းနည်းခြင်းအစားဝမ်းမြောက်ခြင်းနေရာယူလျက်ကောင်းကင်သားတို့၏ဝမ်းမြောက်သောမျက်နှာအရေးမျက်နှာထားကိုပေါ်လွင်စေမှာဖြစ်သည်အထက်မှကျဆင်းလာသောအလင်းသူမဟုတ်ဝင်ထုတ်များကိုပော့ပါစေသောလက်အားမိသူမျှမမြင်နိုင်ပေ။ယုံကြည်ခြင်းဖြင့်ဖျားရှင်အားဆက်ကပ်သောအခါကောင်းကြီးမင်္ဂလာများရောက်လာတော်သည်။ထို့ပြင်မကလူသားများ၏မျက်စိဖြင့်မမြင်နိုင်သောဖျားရှင်၏တကူတော်သည်ဖျားသခင်၏ပုံတရားနှင့်တူသောတတဝအသည့်ကိုဖန်ဆင်းပေးပါတော်သည်။တန်ရှင်သောဝိညာဉ်တော်သည်ဝိညာဉ်အသက်တာအတွက်သက်တည်ဖြစ်သည်။ဝိညာဉ်တော်တွန်းလောင်းသောအသက်တာသည်သခင်ယေရှုအသက်တာတွန်းလောင်းကြရောက်သောအသက်တာဖြစ်သည်၎င်းတွင်ခရစ်တော်၏အရေးချင်းပြည့်ဝလာသည်ဖျားရှင်ထံမှရရှိလာသောဘာသာရေးသည်ဖျားရှင်ထံသူပို့ဆောင်သောဘာသာရေးသာဖြစ်သည်သူ၏အစေကိုခံရန်ဝိညာဉ်တော်နှင့်မွေးဖွားရမည်ဖြစ်သည်ကျွန်ုပ်၏နှလုံးသားကိုအသစ်ပြုတ်ပြင်ကာဖြူစင်စေလျက်ဖျားရှင်အားတည်ကျွမ်းချစ်ကြောက်သောအရေးချင်းကိုပေးသနာမှဖြစ်သည်သူတောင်းဆိုသောအရာအလုံးကိုလည်းနားထောင်လိုက်လျှောက်ခြင်းသောစိတ်ဆန္ဒကိုပေးသနာလိမ့်မည်။ဤအရာသည်စစ်မှန်သောဝတ်ပြုကိုကိုယ်ခြင်းဖြစ်သည်။တန်ရှင်သောဝိညာဉ်တော်လှူဆောင်မှု၏အတိအပွင့်လည်းဖြစ်သည်။ဝိညာဉ်တော်အားဖြင့်ယူသားသောဆုတောင်းချက်ထွက်ပေါ်လာကထူဆုတောင်းချက်များကိုလည်းဖျားရှင်လက်ခံလိမ့်မည်။စေဝိညာဉ်သည်ဖျားရှင်ကိုရှာဖွေသည်မျှဖျားရှင်သည်လည်းမိမိကိုယ်ကိုဖော်ပြပေးသွားမှာဖြစ်သည်။ထို့သို့သောဝတ်ပြုကိုကိုယ်သူကိုဖျားရှင်သည်ရှာဖွေကာသူ၏သားသမီးများအဖြစ်လက်ခံကာကိုကိုဖော်ပြရန်စောင့်ဆိုင်းနေပါသည်